ကျေးဇူးတော်ရှင်အကမဟာပန္တိတာမောဂုတ်ဆရာတော်ဖုရားဟောကြားတော်မူသောသစ္စာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2002ခုနှစ်မှစ၍အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီမောင့်မြို့ရှိထေရဝါဒကပ္ပယကာရကအဖွဲ့သည်ဤတရားများကိုအတန်ပုံမှုကောင်းမွန်အောင်ပြင်ဆင်ပြီး MP3 သို့ပြောင်း၍ဓမ္မဒါနပြုပါသည်ကျေးဇူးတော်ရှင်ဧကမဟာပဏိတ္တမောဂုတ်ဆရာတော်ဖျားကြီးအမရပူရာမြို့မင်္ဂလာရိပ်သာကျောင်းတိုင်း၌22ရက်17လ62ခုနှစ်တွင်ဟောကြားဆုံးမတော်မူသောဥတ္တမောင်တော်ကောက်တုဤကျောင်းစရအလူရေသက်ချညအလုပေးတရားတော်ကိစ္စလို့မောင်းမေ့ကြပါနဲ့ကိုသိကိုရကိစ္စကိုဘာသာလုံးဘုန်းနာခေါ်နေတဲ့ကိစ္စလို့မှတ်ပြီးဒီကလာဒီရသက်တရားဘုရားမှာနတ်မြာမနော်ဘုရားမောင်းကိစ္စလို့နေနေကိုကိစ္စကိုလက်ရဥစ္စာဓမ္မမေ့ဆွေးခြင်းဖြစ်တော်ကြောင့်သူလည်းမြောက်ဝင်မှာမြောက်ဝင်လေတဝဲရတာဒီတိုင်းတော့နဲ့ခင်ဗျားတွေကနားငါးဆုံးရပါအဲ့ဒါကြောင့်ညသေးပေမဲ့ဘီရောကသတိကြည့်ညသာညသေးတယ်ညမျိုးကြတယ်ဒါမှလကားဟုတ်ညမှညသာပဲညသေးတယ်ဘာမှလည်းချက်လာတယ်ကောင်လေးစတယ်ညသေးရောက်တယ်ဒီလိုလေးတယ်ဒီမျိုးကြတဲ့ခင်ဗျားတို့ဒီရဲမှာနာရုခေါ်တဲ့လူကဖြောက်ရရမယ်။ဘောတစ်ချက်လေးဘောတစ်ချက်ကြီးရတယ်လေ။ဒီတခါစဉ်းစားပြန်တော့ဘုရားမန္တကလူချမ်းကနဲ့ချမ်းသာလို့ခြင်းနဲ့အရှင်ကြီးရှင်ကြီးနည်းလေတဝဲကြီးရ။နည်းလေလူချမ်းကနဲ့ချမ်းသာကုသိုလ်ဖို့ဆုံးဖြတ်လို့ရကြည်ဆိုတော့သူဒုက္ခဝေဒနာနဲ့တူပြန်တယ်။ဒါကလည်းညာနဲ့ညီတို့မြင်ကြပါဗျာဆိုတော့ဒုက္ခကတဝက်စီမြင်ကြပါဗျာသူလည်းရပ်တယ်ဒုက္ခကအမှန်အစွေးရတုံးပါလေဒါကြောင့်ရှင်မြတ်ဘိသိဒ္ဓကယဉ်ဖြစ်ရင်ကိုပြောတယ်လို့မြင်ကြတာမားရီဘုံဘုံအဲ့ဒီမားရီဘုံမိတာကိုလည်းဒီဇေယျသမိုင်းကမဟုတ်ဘူးပြန်ပြီဆိုတာကိုယနေ့ညဆုံးရခြင်းချာဟုတ်ပြန်ပြီဥမ္မာဥဒ္ဒံကမသိခင်တော့ဘုံဘွားလေးဆူတောင်းပြီးဒီကံလာလူပြေနေပြီဒီနေ့ခံစားရတဲ့ကုသိုလ်ကြီးဖြစ်ရပါလေဆိုတော့လူပြေနေပြီအချိန်ချိန်ဒုက္ခကြီးရပါလေဆိုတဲ့အဓိပ္ပာယ်ကပါပါဟုတ်ပါဘာသာတာကိုငါတရားပဲဒီလက်ချက်ဆုံးတဲ့အချိန်ကြတော့ညှိုက်ကြပါလို့ဆိုတော့ကျွန်တော်ကုသိုလ်ညှိုက်ကြပါကုသိုလ်တော့ညှိုက်ရတာတော့မှန်ပါလေတော့ဘုရားလည်းပြေကောင်းပါတယ်ဟုတ်ပါတယ်ပြောတဲ့ပုဂ္ဂိုလ်လည်းမရောဘူးလို့ဟုတ်ပါအဲ့တော့ဒီကုသိုလ်ကဝတ္တကုသိုလ်ကြီးဖြစ်တယ်ဝတ်ထဲလဲတဲ့ကုသိုလ်ကြီးဖြစ်တယ်အဲ့ဒါကြောင့်ဒီညမျိုးကိုအတော်လေးသတိထားရတယ်လို့ခေါ်မယ်အတော်လေးသတိထားရတယ်လို့ခေါ်မယ်ဒါဒီလုံးနဲ့အမှန်ကိုစဉ်းစားမှနော်အမှန်ကိုစဉ်းစားမှသာသင်ဒီစားအမှန်ရောက်တယ်လို့မှတ်ရမယ်ဒါကျန်လုံးလို့ဆိုလို့ကျင်တဲ့ဥပမာဘုရားကျမ်းလုံးပဲဓမ္မလုံးနဲ့တခါစဉ်းစားလိုက်ကြံတော့လေဒီညတော်တော်ဆိုးတဲ့ညဟုတ်ပါဘူးဘုရားကတောင်းတာပြီးလို့တော့ဘုရားတောင်းတာလည်းညမျိုးကိုနားလည်းတပည့်ကျပါဘူးဘုရားရအောင်မလို့လူဖြစ်လူရတဲ့ပုဂ္ဂိုလ်လူရတဲ့ပုဂ္ဂိုလ်ကတော့ကုသိုလ်ရင်းနဲ့ဖြစ်သူတောင်းတဲ့သူလည်းတောင်းလိုက်ဒီလိုဖွဲ့ယူတယ်ပဲတော့ရှားလိမ့်မယ်ဖွဲ့ယူတယ်ရှားမှလည်းမရှားဘူးရှိကမရှိတော်လိုကြကြပါလေရှိကမရှိဘူးဘုရားကြားဘူးလားဖဲ့မလို့ကမလားနံပါတ်ကြီးတဲ့ကုသိုလ်ရတဲ့ကုသိုလ်ရပြီလို့ပဲဘုရားတော့ချင်းကုသိုလ်ပြုကြပြီဝမ်းမြောက်တဲ့သဘောကုသိုလ်ဘုရားကမရှိဘူးဘုဒ္ဓတန်တဲ့တော့ကုသိုလ်ပြုတာလေးမြလို့ဆိုတာဒါလို့ပြောတယ်ကုသိုလ်ကတော့ဘုရားကိုလာတဲ့ပုဂ္ဂိုလ်ရှာမှန်းချင်း
ေကိုပြုတာတော့မျှရည်မယ်သူဆူတော့မမီဘူးသူခွဲရတဲ့ပုဂ္ဂိုလ်ကလည်းရှားတယ်ဟုတ်ရခွန်လိုက်တာကများတယ်ဆိုတော့ကဘုရားဟောနိုင်လို့ကမပြတ်တော့ကရှင်းတယ်ဘုရားပြောတယ်တွေးလို့တွေးတယ်တစ်ချက်ပါလားဆိုတော့ဟောလားဟုတ်ပါဘူးဟုတ်ပါဘူးအဲ့ဒါလေသူတို့ကနေသိရတဲ့အတွက်ဘုရားသဘောပါလိုက်တာအခုပြောတယ်ဟုတ်ပါဘူး။မြတ်ဘုရားဆောင်တာကိုသူလိုက်တယ်ဝတ်တယ်။ဒါတွေပြုစုတွေကအကျုပ်တောင်းထားတဲ့သူလိုက်ပြုစုတွေရောခင်ဗျားအကုန်ညှိုက်ကြပါဘူး။ဘုရားဝတ်လိုက်တယ်တော့ဘုရားမင်းရဲ့ညှိုက်ခြင်းနဲ့ကုသိုလ်ညှိုက်တယ်ယူပါ යි ။သူဝတ်တောင်းတာလည်းစစ်တူမကြိုက်ပါဘူးဆိုတဲ့လိုပဲလေ။အတော်သိတာဟမ်အကြောင်းပြမှာဒါကတော့ဘုန်းကြီးတွေသိတတ်ဖို့မှာမသိတတ်ဘူးလည်းဆိုရင်ရန်ကုန်မှန်းကုန်ရှမ်းရှမ်းရောက်ကြကောင်းမှာပေါ့ရောက်ကြအမှန်ကောင်းတယ်ဆိုတဲ့အသေးသေးမျိုးဆိုလေဘုရားမှာရှမ်းကြရမယ်အဲ့ဒါဒီနေ့ကစပြီးမဆရာကောင်းကြီးဖြစ်ပြီးဘုရားကောင်းဆက်ဖြစ်ပြီးဟုတ်ဆိုတာလည်းဝလုံးရိစ္ဆာမျိုးပဲသဝိညေနေဒုက္ခနဲ့သမှုရိယလက်နေသမှုရိယနဲ့ဒုက္ခလက်နေဒါဆိုတော့ငါမသိဘူးဒီဝိပ္ပတ္တအလောက်သာဝိပ္ပတ္တနိဗ္ဗာန်တစ်ခုဘာဒုက္ခချုပ်တဲ့နိဗ္ဗာန်တစ်ခုဆိုတာဘာကြည့်ရတာသိတဲ့နိဗ္ဗာန်တစ်ခုဆိုတာဉာဏ်ပြီးကြတာလူရမ်းပါအင်းဆိုတဲ့ဥစ္စာလို့ပြောခြင်းဒါမှဘယ်ခါမှမချောက်ပါနဲ့ဆိုတာသတိပြုလိုက်ပါဘယ်ခါမှမချောက်ပါမယံရပါနဲ့ရံနေကျွန်တော်ကလည်းကိုယ်ကတဏှာကိနေရတယ်ဟိုမြောက်တယ်လို့ပဲတဏှာနဲ့မြောက်လိုက်တယ်ကဒီချမ်းနတ်ချမ်းလားယမချမ်းလားဆိုလို့ကနေတဏှာနဲ့မြောက်လိုက်တယ်ကိုယ်ကတဏှာကမချုပ်သေးတော့ချမ်းလားဆိုရင်ရံကျက်တယ်ဟုတ်ပါဘူးချမ်းလားဆိုရင်ရံကျက်လိုက်တော့သစ္စာဉာဏ်နဲ့ကြည့်လိုက်တော့ချမ်းလားဆိုတော့ကိုယ်မှာပေါ့ဆိုတော့ခင်ဗျားတို့ဉာဏ်သက်ကိုနားဆုံးရတယ်ဘယ်ခါကာလမှာဒီရရှိဖို့ပေါ့ဗျာဟုတ်ဉာဏ်သက်ပြန်နားဆုံးလိုက်ပါနဲ့ဆိုတော့ဆရာဘုန်းကြီးကမိတ္တရရတယ်ဟုတ်ပါဘူးဉာဏ်သက်နားဆုံးသိကြပြန်ဟုတ်ပါဘူးဘဇက်ကနည်းနည်းရှိတယ်အောက်တန်းနဲ့နားလဲတယ်ဘဇက်အလဲရန်ကနားလဲတယ်ဘဇက်အဖုံးပြောင်းနားလဲတယ်ဘဇက်ကလည်းဥပ္ပန်းတယ်ဘုန်းကြီးကဟုတ်ပါဘူးဖဲတယ်ဟုတ်ပါဘူးအောက်တန်းနဲ့နားလဲတဲ့ပုဂ္ဂိုလ်ကလမ်းဆုံးနေကြလို့ရှိရင်အောက်တန်းကမှလမ်းဆုံးရဲ့အတွက်တခါလဲဒုက္ခရအလေရန်နဲ့နားလဲတဲ့ပုဂ္ဂိုလ်ဆရာနဲ့တွေ့လို့အလေရန်နဲ့ဒီမှာလိုမျိုးပြဿနာလမ်းဆုံးနေကြတယ်အလေရန်ပြောတဲ့ဆရာမှာပဲလမ်းဆုံးနေတယ်ဒါအလေရန်ပုဂ္ဂိုလ်နဲ့ပဲခင်ဗျားတို့ချင်းကုန်ပေါ့ဆက်ကမ်းကိုနားလဲတဲ့ပုဂ္ဂိုလ်ဆရာမကိုယ်ပဲသိကြတယ်ဆရာမပြောတာလိုက်နာတဲ့ပုဂ္ဂိုလ်မှန်များလို့ရှိရင်လည်းလမ်းဆုံးတော့ဒုက္ခလမ်းဆုံးအဲ့တော့ဆရာရေးရမယ်ဆိုတဲ့အဓိပ္ပာယ်ကိုမှပါတော့ပါတယ်ပါတော့ပြီတဲ့ရေးချာကရေးမချင်မှားတာဟုတ်ပါဘူးသိရေးကြည့်ပါဘင်းတခုပြောပြရပြီလားရှင်ရှင်ဖြစ်ခြင်းရှင်ရှင်ဒုနမိတ်ပြည့်ရှင်ရှင်တရားအားလုံးဖြင့်ကောင်းကင်ပြန်ဒီမြေကျွန်းနေတဲ့ရသေမြန်ဆုံးတယ်သူတန်တယ်ဆုံးတယ်ကောင်းကင်ကမြေကျိုးတယ်ဆိုလို့ရှိရင်ဘူးဟာအမှန်တိတကယ်တိပြီးတဲ့ပုဂ္ဂိုလ်တွေမျိုးဒီချက်ရောက်တာပဲရောက်နေချင်းအောင်အောင်မဲ့တိတိကလာနေတော့မြင့်နေကြတယ်ရသေတယ်ဒီမှာလောကီတကူနဲ့ဆန်းတကူနဲ့ဒါဝိညာဉ်သွားသွားပြီနေနေသွားပြီအနိုင်တယ်တော့ရသေးကငကားပြီသွားပြီအနိုင်အနိုင်ရောင်းရတော့နေနေတော့ပြောင်းနေတယ်ဘာလို့냐ဘုဘုံကရရေနေသွေးရတယ်ငကားမင်းကြီးရှိသွားပြီနေတယ်အနားရှိငကားမင်းကြောင့်ပြောတယ်ဘိုးစိန်ကြီးတွေ့ပြီညာတန်ဖို့ဒီရင်ဆရာကလည်းကောင်းဝင်ကြနေရှိုးဖြစ်တော့လောဘိလောဘုတ်ကမခွဲရတဲ့လောဘိဆရာပြောတယ်နာ
တယ်ငါကြည့်ရတယ်ငါကလည်းရှင်နေဆွေးရတယ်ငါကြည့်ရတယ်ဒီလိုငါကြောက်လာတယ်ငါကလည်းအပြည့်လို့နားထောင်လို့ဆိုဘောရလုံးကြည့်တော့ကိုယ်ကဘောရဒါလည်းပြန်ဆောင်ရမယ်နော်ပေါင်းနေတယ်မျိုးကျူးသစ္စာညာသူ့မှာမပေါင်းဘူးဒီလိုမဆွေးရမကြရတဲ့နေရာတယ်။ဒါကရှင်နေရတယ်ကြာနေတယ်။မကြရတဲ့ကြာစီငကားတွေကလာပြီးခါကြတယ်ခါကြ။အဲ့ဒီကြာတယ်။မင်းပြောရလားငါမေးသေး။ကြာဖြစ်တဲ့ရှင်နေတာ။ငကားဖြစ်တဲ့ရှင်နေတာ။ဘာမလဲ။ဘယ်သာရှင်နေငါရှင်နေသွားဖြစ်နေတယ်။ငါလည်းပြောပြောလိမ့်မယ်။ဒီကြောင့်မှန်တယ်။ရှင်မှားတယ်။ကြောက်ရမှာ။ရှင်ရသမားကလည်းဝါကြပဲလမ်းသူအဲ့ဒါကြောင့်သမားကလည်းလမ်းသူပဲနဲ့ဘုန်းကြီးကဒီလင်းတကယ်ရင်ဆိုင်ရင်ပြောခန္ဓာပြောတာနားလည်အောင်လို့စံပါဆိုတဲ့စကားပြောတယ်ကိုပြောခန္ဓာကတော့ကြောက်နေစောင်းမနာမဲခြင်းမဲကြိုက်မဲခြင်းမဲအိုမဲနာမဲပေးမဲဒါပဲသူပြောဘာဖြစ်ဖြစ်ခန္ဓာဆိုရင်ဒုက္ခသစ္စာပဲဒါကခန္ဓာပြောတာကဒုက္ခသစ္စာလို့အမှန်သိသွားတဲ့ပုဂ္ဂိုလ်ကြတယ်။ဒီဒုက္ခမှာချုပ်တည်းစီရောက်တာ။ဒီဒုက္ခမှာသိဒီဒုက္ခကြီးသိညာရောက်ပါလေ။ဒီဒုက္ခကြီးဉာဏ်ညာရောက်ပါလေ။ဆိုတော့ဉာဏ်ပြောတာခန္ဓာကပြော။ခန္ဓာကပြောတာခန္ဓာကဘာပြောလို့ရှိရင်ချုပ်ကဒုက္ခသစ္စာပဲ။ဒုက္ခသစ္စာခါကသုံးကြသစ္စာမှန်တယ်။ဒုက္ခသစ္စာလို့ဟောတယ်။ဒုက္ခသစ္စာဆိုတာခါကအလုံးကြသစ္စာကမှန်။သစ္စာဆိုတာအလုံးကြတာမှန်။နာမည်ကိုပေါင်းလိုက်။ငါတို့ဒုက္ခသစ္စာဆိုတာဘာလို့အောင်းနေလဲ။ဒုက္ခသစ္စာဆိုတာဒီခန္ဓာငါးပါးသက်ခန္ဓာရရသစ္စာဆိုတာအလုံးကြမှန်။ဟောကြပါဘာလဲ။အဲ့ဒါသက်သက်ကြာသုံးကြာမန်ကိုဘုန်းကြီးခန္ဓာကိုဘုန်းကြီးပြန်ကြည့်ဦးဇမန်ခန္ဓာကိုဦးဇမန်ပြန်ကြည့်တဲ့ခါကျတော့ဘာကြည့်လဲဆိုရင်ဂျင်းဂျင်းနဲ့ကြည့်ကြည့်ဘုန်းကြီးကလည်းကြည့်ကြည့်ဒိုလိုပြောပါတော့အတုပါကြည့်ကြည့်သက်သက်ကြာဟုတ်တယ်လို့ဒီကံကိုလေးကိုလေဝံကြည့်ကြည့်ဆန်းတယ်လေနဲ့ဆင်းသုံးကြမမမှန်ရလားလို့ပြောနေပါနဲ့တဲ့မောင်မောင်ကဘယ်လိုအနာမကပ်ကကြတယ်ဒီဘာကံမရကျနာပါရလို့ငါတို့ကတောင်းရမယ်ကပြောတဲ့လောကုတ်ကိုအယုံကြည်ရှိပါဟုတ်ဘူးကငါတို့ကစက်စုပ်ကြသုံးကြတာမှန်လို့စက်စုပ်ကြသုံးကြတာမှန်မပြဟုတ်ဘူးဒါနဲ့ဘာပြရလဲအဲ့ဒါကြောင့်ဒုက္ခသစ္စာဆိုတာဒီနေ့ရှင်းရှင်းလင်းလင်းပါဟုတ်ဘူးဒုက္ခစက်စုပ်ကြခါကသစ္စာကဟုတ်ပါဘူးဒါဖြင့်ခန္ဓာရတဲ့ပုဂ္ဂိုလ်သက်သက်စီအကုန်ကြအမှန်ရတာဘုရားကဒုက္ခရှင်းပြဒါကြောင့်ခန္ဓာစုကောင်းတဲ့ပုဂ္ဂိုလ်ကသက်သက်စီအကုန်ကြတာအမှန်မရပါဘူးဘာလို့လဲသက်သက်စီအကုန်ကြတာအမှန်လို့ရရမယ်လို့အသက်တော့မဆွဲရတော့ဆွဲရတယ်တပုတ်ကြည့်လို့ခံလိုက်တော့ဒီအဲ့ဒါကြောင့်ခင်ဗျားတို့ဘုရားခန္ဓာကိုဖြင့်အခုအကြည့်ရဲ့စံပေကံဝဲကြည့်ပါဖြင့်သက်သက်ပြာသုံးကြမှန်လို့ဖြင့်ငါရမှာလို့ဤသက္ခကာလမှာနှုတ်ကရှက်တဲ့ဖြင့်လည်းကြောက်တဲ့ဖြင့်လည်းမထွက်ပါဘူး။မှန်ပါဗျာ။ဆုံး။အကြောင်းကိုပြောရတယ်မြတ်တယ်လို့ဟုတ်မလား။မှန်ပါဗျာ။ဘုရားပါလား။သက်သက်ပြာခါဒုက္ခသစ္စာမှန်ပါမှန်ပါဘာမှမဟုတ်ဒုက္ခသစ္စာဒုက္ခသစ္စာမြန်မာလေးချင်းချင်းပြန်လိုက်ဆိုဆက်ဆုပ်ဖြစ်ရအသုံးကျတယ်မှန်ဒုက္ခသစ္စာသုံးကျမယ်ရှင်းမှာဆိုအဲ့ဒါဒုက္ခနာဆိုခန္ဓာငါးပါးဆက်ဆုပ်ဖြစ်ရအသုံးကျတယ်မှန်နာကံမှာပြန်မခန္ဓာကိုဆက်ဆုပ်ဖြစ်ရအသုံးကျတာမှန်ပဲဆိုတာခုဆရာရင်းကသေချာပြောလိုက်တယ်ဟုတ်တော်ရင်တန်ပြီကွာမသိခင်ကတောင်းလိုက်ဒီခါလဲသက်သက်ပြအကုန်ကြတယ်မှန်ဆိုတဲ့သစ္စာမြန်မရလို့အရန်တောင်းကြည့်တယ်အရန်
တခုတော့ဖြင့်ဆက်ဆုပ်ချက်အပေါင်းကြမှန်းဆိုတဲ့ပြဉ္စနဲ့သိတဲ့အတွက်ခန္ဓာကိုယ်ကိုဖြင့်မရကြပါဘူးခန္ဓာသတ်သိဉာဏ်နိဗ္ဗာန်ကိုရကြပါလေလို့အခုချိန်ကြောင်းဖြစ်ပါဘာဘောဒါဖြင့်တောင်းတဲ့အချို့ကတော့တောင်းတာဘာနဲ့တောင်းလို့ဆိုသမှုတရားသိစံနဲ့တောင်းသံဃာဥဒိယသံဃာဘာလို့မကောင်းသဖြင့်ဥဒိယကဖြစ်စီမကောင်းသဖြင့်ဖြစ်စီတာသမှုတရားမကောင်းသဖြင့်ဖြစ်စီတဲ့တရားသမှုတရားအဲ့ဒါပစ္စသေတံပစ္စသေဖြစ်ပြီးတော့သမှုတရားသစ္စာသူမကောင်းသဖြင့်ဖြစ်စီတဲ့တရားအဲ့ဒီတရားနဲ့သံဃာသက်သက်စရာသုံးကြတောင်းငါနဲ့တည်းဖြစ်ခြင်းဘောင်းဘာငါအကုန်သံဃာဘာမှတာယောကတနဲ့ဒုက္ခတွေကိုယ်နဲ့သူရှင်းတယ်ဥရိယကဖြစ်တယ်ဒုက္ခတွေကိုယ်ဖြစ်စေတဲ့တရားနဲ့တောင်းတောင်းတဲ့သစ္စာကတော့လက်ကောင်းတယ်မကောင်းဘူးညတော့ဘောဆက်ဆုပ်ပြာသုံးကြတာမှန်ရအဲ့ဒါအတောင်းမကောင်းဘူးအရာမကောင်းဘူးမှန်ပါဗျာသမုဒယသစ္စာနဲ့လုံးပြီလို့ဒုက္ခသစ္စာရမှန်ပါဗျာသင်္ခါရမှန်ပါဗျာကျောင်းမှာဟောရတယ်မြတ်တယ်လို့ဟောမိတာမှန်ပါဗျာဒီသစ္စာကိုသူတည်းလေဟောကြလာလို့ရှိရင်ကိုယ်ကိုယ်ရင်သမုဒ္ဒုမှုသုရဝဏ္ဏထောင်မှာနားထောင်လာတော့ဖြင့်ယောဂရည်ဝိညာဉ်ရည်ကတော့ဘောလို့ဗျာမှန်ပါဗျာဒါကတော့ဘောရကားဖြင့်တောင်းနာကိုကလည်းဘာနာသံယောဂတာဥရိယကဖြစ်တယ်ဘာနဲ့ဘာနဲ့ကတည်းကဖြစ်စေတော့ဘူးဒုက္ခနဲ့ဘာယောကတည်းကဒုက္ခနဲ့ရှင်အောင်ဖြစ်စေတဲ့တရားနဲ့တောင်းဘာတောင်းလို့မေးတော့သက်သက်ပြောဘုရားဘာတောင်းဒါနဲ့တောင်းတဲ့တရားကလည်းအဆူပြေပြေလို့ရတဲ့တရားကလည်းအဆူပြေတယ်ဘုရားအဆိုးနဲ့တောင်းပြီးတကလားမကောင်းတာရဒီဒီချက်ရမှာပဲဒီရကြမှာတောင်းတာအဆိုးနဲ့ရမကောင်းတာပါဘုရားဒီဝရံဆွေးနဲ့တော့မကောင်းတာရဆိုတော့ဥဒ္ဒံညှို့တယ်လေကူမိရေကုံပြီးမှဟမ်အဆိုးနဲ့တောင်းမကောင်းတာရမကောင်းတာရဆက်ဒီနေ့ပြောတဲ့စကားလုံးလေးဒီကိုဥဒ္ဒံငယ်ပေးချမ်းမှတ်စမ်းဥဒ္ဒံမှာပါလို့တောင်းတာကသမှုရတယ်ရတာကဒုက္ခဒါကြောင့်ဒုက္ခနဲ့ရှင်သွဲတဲ့တရားနဲ့တောင်းလိုက်ဒုက္ခနဲ့ရှင်သွဲခဲ့တဲ့တရားကိုခင်ဗျားတို့မိတ်ဆွေလုပ်ပေးတယ်မိတ်ဆွေလုပ်ပေးကြတာငန်းကြောဖြစ်ဆုံးပါအဲဆွတ်ဆုတ်ပြာဘုံမကြတာရမူရိယကလည်းမတရားတဲ့တရားခင်ဗျားတို့လင်းကြီးကောက်ကြည့်တဲ့တရားလင်းကြီးကောက်ကြည့်တဲ့တရားကခင်ဗျားတို့ကမသိတော့ခင်ဗျားကလင်းကြီးကောက်ကြည့်သေးဆုံးဒုက္ခရအောင်လို့ဟုတ်ပြီဆင်းဆိုးနေအလုံးလို့ပြောတယ်အဲ့ဒါကြောင့်အမှုရနဲ့တောင်းတဲ့ဥစ္စာဒုက္ခပဲရမယ်လို့ဒီကုန်းဆိုလို့အမှုရနဲ့တောင်းတာဒုက္ခပဲရမယ်ဆိုတာဖြင့်သစ္စာဉာဏ်နဲ့ပြောလိုက်ဘူးသစ္စာဉာဏ်နားနဲ့ဆောင်ရပါပြောတာကဘာညာနဲ့ပြောသစ္စာဉာဏ်နဲ့ဟောနေတယ်ခင်ဗျားတို့ကဘာနာနဲ့ထောင်းလဲသစ္စာနာနဲ့ထောင်းတယ်ဒါကဘယ်ဖျားမှဘယ်ဖျားမှမစွန့်လာဘူးဘယ်ဖျားမှတော့ဟိအဲ့ဒီတော့ဘုန်းကြီးကဟောဥဒ္ဓမံတို့ဒီကားလဲဆိုလို့ချင်းချင်းဒီအခုပြောခဲ့တဲ့နှစ်ခုကလည်းစွန့်ပြရမယ်နှစ်ခုဘာညာကတည်းကရှိတဲ့ရှင်ကဒုက္ခနဲ့ရှင်သွင်းမှုကိုဖြစ်စေတတ်တယ်သမှုရသစ္စာနဲ့လည်းမတောင်းမှန်နဲ့ဒုက္ခသစ္စာအကျိုးရှိကိုလည်းပို့ပိုက်ပြီးမထားချင်ပါနဲ့ဟောရမယ်ဒီတိုင်းပြောပါအဲ့တော့ဒီလိုမလုပ်ရမှာတော့မဲတဲ့ခါကျမှခန္ဓာကိုယ်ပြောပါတော့မယ်တဲ့အာဇရံဇိရမာနိနတပမာနိနနိဗ္ဗိတေမိမိယံပရမံဒုက္ခရောရဲ့ခြင်းမှာအနုကရဏဒီဓာတိတော်တိုင်းလို့ပါ။ဆွေမြေကပါပါလိမ့်မယ်။ဆွေမြေ
ုံမဲ့ယူရင်တတ်တယ်ခန္ဓာကိုယ်ကြီးဆင်းရဲယူရင်ပုံမဲ့တတ်တယ်ခန္ဓာကိုယ်ကြီးကဘူပါလို့ဒုက္ခတည်းအဲ့ဒီဘုရားမောင်ကိုချင်တာဘူပါလေဘူမတူတူသေးတယ်ဟုတ်ဆွေးနေရင်ပုံမှန်တတ်တဲ့ခန္ဓာကိုယ်ကြီးနဲ့မဆွေးမြေမပုံမယူရင်းနဲ့မြိတ်လဲယူပါတော့မယ်လို့ဒီနေ့လောက်ကတည်းကလို့ဆွေးမြေယူရင်ပုံမှန်တတ်တဲ့ခန္ဓာဒုက္ခသစ္စာကြီးနဲ့မဆွေးမြေမယူရင်းမပုံမှန်တဲ့ဉာဏ်သစ္စာကြီးနဲ့ကိုလဲယူမယ်လဲယူတဲ့အလုံးတစ်လုံးကိုသိချင်တယ်မှန်ပါလားဆွေးမြေယူရင်ပုံမှန်တဲ့ခန္ဓာကိုယ်ကြီးနဲ့မဆွေးမြေမဥမမယူရင်းနဲ့မိဘရင်းနဲ့အကြည့်ရလို့လဲရတာပါဗျာလို့မှတ်လိုက်ပါဘုရားဘောကြတပတ်ငါနေနနေဘူးတယ်ခန္ဓာကိုယ်ရကိလေသာမြေဒုက္ခမြေတွေကလောင်းမြေလောင်သွားတဲ့ဖြစ်ရှင်းနဲ့မြေလောင်တတ်တဲ့ဖြစ်ရှင်းနဲ့မြေမလောင်မြေဆရမီးတွေငင်းရဖြစ်တယ်မိဘရင်းနဲ့ဒီလေလဲတဲ့ဒီဝဲပါဗျာဟုတ်ပါဘူးဘုဒ္ဓကျမ်းနော်ဘုဒ္ဓကျမ်းတော့ဒီမေလံကိလေသာမိဒုက္ခမိနဲ့ခန္ဓာကိုယ်ကြီးရလောင်းဟုတ်ပါဘူးအဲဒီလောင်းတတ်တဲ့ခန္ဓာကိုယ်ကြီးနဲ့ရှားထားတဲ့ပြည့်ရှင်းနဲ့မမေဆရမိရဲ့ငင်းရသိညာဖြစ်တဲ့နိဗ္ဗာန်ကြီးနဲ့ဒီလေလဲတယ်လို့ဆိုပါတယ်ဗျာဟုတ်ပါဘူးသိဖို့တယ်ဟုတ်ပါဘူးသိဖို့မြင့်မြတ်ပရမဒုက္ခဒါကြဖြင့်ဒီနေ့လူကဘာပြောပါ့။ဥဒုက္ခနဲ့ဒုက္ခလဲနေတယ်ပေါ့။မှန်ပါလား။ရှင်းလား။ရှင်းပါလား။အဲ့တော့မြင့်လောင်ကမြင့်သေးတယ်နဲ့မြင့်မလောင်တတ်တဲ့နိဗ္ဗာန်ရှိပြီနဲ့ကြီးနဲ့လဲ။မှန်ပါလား။မြင့်လောင်တတ်တဲ့ဒုက္ခသစ္စာကြီးနဲ့ဟုတ်လား။ဒီတည်းမြင်ရဖြစ်တဲ့နိဗ္ဗာန်ကြီးကိုလဲနေတာလဲနေတယ်အစုပွဲဖြစ်ရုပ်လိုက်တာ။ဒါကြောင့်ဘုရားနာကပြတတ်တဲ့ခန္ဓာကိုယ်ကြီးနဲ့မအုံမသေးမြင်နေတဲ့နိဗ္ဗာန်ကြီးနဲ့လဲလူတဲ့ပွဲသမန္တအစုပွဲ။ရှင်း။ဒါကြောင့်ဒီကံကိုယ်ကြီးကဘုရားနာကပြတတ်တဲ့ခန္ဓာကိုယ်ကြီး။ဒီကံကိုယ်ကြီးကလို့ရတဲ့ဖြစ်ရှင်းနဲ့မအုံမသေးမြင်နေနိဗ္ဗာန်ကြီးလဲอยู่ပါတော့မယ်ဆိုပြီးလဲတာအလူသေးတာပါပါပါဒီမှာဒီခုတည်းမရှိဘူးငါမဆက်ပြန်ဟောတော့ဒီလိုလောက်စမ်းပါမှန်ပါဆက်တမင်းလောင်နေတဲ့မိစ္ဆာကြီးနဲ့မင်းမင်းညာနဲ့လဲอยู่ကြတယ်လူဝဲလို့ပြောတာရှင်းပါပါညာငါးတာနဲ့ဆက်ဆံနေတဲ့ဒီရှိနဲ့ညာသိမ့်နဲ့နှုတ်ကနေနဲ့လဲယူလိုက်တဲ့ဥစ္စာဒီဝဲခဏချင်းမှန်ပါပါဘုရားမြတ်ကြီးရသင်္ကိုကံပုံပါလိမ့်မယ်ရံဦးတွေမိစ္ဆာမိနဲ့ရဇတ်တော်ဟာဆိုတဲ့မိတင်တယ်ဆက်ဆံတယ်သောရတော်ဟာဆိုတဲ့ဘုဖို့တော်ဆက်ဆံတယ်ဒါပြင်းနဲ့မိမျိုးကဆက်ဆံပြီးဒီကလာနေတဲ့ဖြစ်ရှင်နဲ့မိလုံးကမခတဲ့နိဗ္ဗာန်ကိုလဲလူတဲ့ဌာနပါဘုရားကျောင်းပြပါကျောင်းပြပါတဲ့ဟုတ်လားငြိမ်းချမ်းခြင်းနဲ့ပြောအဲ့ခန္ဓာမိတ္တခန္ဓာကိုယ်ကြီးဒုက္ခသစ္စာနဲ့နိဗ္ဗာန်ရောဂါသစ္စာနဲ့လဲယူပါလေခင်ဗျာဒီဌာနပါတိတော်ကယံငါးကသစ္စာတဲ့ဖြစ်ရှင်းနဲ့ယံသိင်းနဲ့နိဗ္ဗာန်ရှင်းနဲ့လဲယူပါလေခင်ဗျာဟုတ်ပါဘူးဒါနဲ့သတ္တမေလောင်နေတဲ့ခန္ဓာကိုယ်ကြီးနဲ့သတ္တမေကြီးနဲ့နိဗ္ဗာန်ကြီးကိုလဲယူတဲ့ဥစ္စာပြီးတော့ဒီဘုရားဘုရားညာနဲ့ပြောတယ်။အမှန်ဘုရားတော်ကြီးနော်။အမှန်ဘုရားတော်ကြီးတဲ့။ဒါဖြင့်အရမကဓမ္မတွေဥက္ကမလို့သူပြောတာဖြင့်အယုံနဲ့အမြဲလဲတဲ့ကိုယ်။မှန်ပါလား။ငါပါလိမ့်။ဘယ်နည်းဥက္ကမတို့တော့တို့နန်းကြရကောင်းနဲ့တွေ့လို့အယုံနဲ့အမြဲလဲတာနော်။မှန်ပါလား။ဒါလည်းဖြင့်ဒါနဲ့ဆားလဲတယ်လို့ဖြင့်။မှန်ပါလား။သိမ့်နေတာကောင်းတယ်။ဒါကလည်းတန်ကြီးတဲ့။အဲ့ဒါအုံတုံကြီးရောတခုမှတောင်းမပါဘူးမှန်ပါဗျာအဲ့ဒီလိုလဲယူတဲ့ပုဂ္ဂိုလ်တွေကများပါတယ်မိလောင်ကံနဲ့မိငင်းကံနဲ့လဲယူတဲ့ပုဂ္ဂိုလ်ကသစ္စာဉာဏ်ရမှလဲနေပါမှန်ပါဗျာတော်တော်ကြီးကြီးနော်မှန်ပါဗျာ
အဲ့ဒါကြောင့်ဘုရားသေသနာမှာရှိတဲ့ဇံဇေယဓမ္မမှာရှိတဲ့ဇေယဟာအများသောပုဂ္ဂိုလ်တို့တွေ့ကြရဒီနေရာကနေပြီးကြတာနိဗ္ဗာန်ပေါက်ရောက်ပြီးကြတာဒီပုံမှာတွေ့ကြဒီပုံမှာပဲတရားတို့ဒီကနေပြီးကြတာနိဗ္ဗာန်သွားစေတဲ့ဆန္ဒကြောင့်ဘုရားတို့ဒီဇေယကြီးကိုဆောက်ယူခြင်းလို့ဒီလိုက်ကိလေသာမင်းမလွန်ရက်ပြည့်ရှိဘူးကိလေသာမင်းသာသာပြည့်တယ်ကိလေသာမင်းမလွန်ဘူးအဲ့ဒါကိလေသာကြီးသာသာပြလိုက်သာသာပြလိုက်ငါကိလေသာမီးလောင်နေမာရှိပြီးဝယ်လိုက်မယ်ကိလေသာမီးလောင်တာပဲတည်ကြီးသိမ်းချုပ်ပေါင်းအောင်ကြဲလိုက်မယ်အဲ့ဒီကိလေသာမီးတွေလောင်တဲ့အထက်ကမှကိလေသာမလောင်မရာဖြစ်တဲ့နေရာဌာနကိုဆွဲထုတ်လို့ရတဲ့ပြည့်စည်မှန်ပါဗျာအဲ့ဒီကိလေသာမီးတွေကဆွဲထုတ်တယ်နေဒီနေ့ဗာနေပါအဲ့ဒါကိလေသာမီးကဆွဲထုတ်လိုက်တဲ့အခါကျတော့ဘုရားမူလောင်တဲ့ပစ္စည်းဟာဆွဲထုတ်နိုင်တဲ့ပုဂ္ဂိုလ်ကြီးဖြစ်ဖြစ်ပါဘုရားဒီကတော့လည်းကိလေသာမီးကလည်းဘာလို့ပညာမပေါ်တာလို့ပညာလို့ပေါ့ဆိုပြီးကိလေသာမီးလောင်လို့ဒီလိုရှိတဲ့ဒီနေ့ဘုံကုတော်ဖွင့်တယ်ကိလေသာနဲ့ကိလေသာနဲ့သုံးကြတယ်ဆိုပြလားအဲ့ဒါကိလေသာမီးလောင်နေပစ္စည်းအဲ့ဒါကိလေသာမီးဒုက္ခမီးလောင်တဲ့ပစ္စည်းကိုရန်ကုန်မှာကောင်းသိကံနေတယ်ဆိုရဲမြေဆွဲထုတ်ကြည့်ကြလာလာတဲ့ဇေယဟာဟောဒီပိုင်မာလေးမျိုးမေးလို့ရှင်းချင်းသံပိုင်သူ့မြေကဆွဲထုတ်ဒီတိုင်းနေတဲ့သင်္ကုတော်ကဘုရားသူကမိစားတဲ့ဒီတိုင်းနေပြီးဒီထဏမှာလဲဒီအမြတ်တိကိုရသရုပ်တရားကျောက်ပါတယ်အမမလည်းဆောက်ပါတယ်ပုဗ္ဗမလည်းဆောက်ပါတယ်မြတ်တိကိုရသရုပ်တရားတိုင်းကဖြစ်နေပြီဒီမှတ်လို့ဆောက်ပါတယ်ဒီရက်ကဆက်တူထားတာအဲ့ဒါလေးကိုဥပမာပိုင်ကြည့်ပါပါဘယ်မှာရှိတဲ့ဆက်ကြည့်ရပိုင်ကုန်ပါဘာကြောင့်ပိုင်လို့ဆိုတော့ချင်းမြတ်တရေကလာလူမှုစုံရေးကလာလို့ချင်းမိလောင်သွားပြဲရပါဒုက္ခမူကြီးရံရဇတ်တော်ဟာဆိုတဲ့မိကြီးနတ်သောကတော်ဟာဆိုတဲ့မိကြီးအဲ့ဒီမိကြီးကလောင်းဆောင်လို့ဘုရားဝဲသုပါတော့မယ်သူဒီကလာလို့ရေစံတော့ပါလေအဲသရီးပြာကြိုက်ကြီးတခုကမ္မမှာလည်းသရီးပြာကြိုက်ကြီးတခုဘောဘတ်တော့မှာလည်းသရီးပြာကြိုက်ကြီးတခုဟောကမ္မငါနည်းနည်းပါလို့ပြောသေးတယ်ဘုရားတဲ့ကိလေသာမီးတဲ့အကုန်ပါတယ်ပါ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 ကိလေသာမီးဘူးတဲ့ဆိုတဲ့လူတွေမီးတဲ့ပါဘူးပါပါပါအဲ့ဒါကကျမ်းနေတာကမ္မသတ်ထုတ်ကောင်းပါဘုရားဆွမ်းထိုက်တဲ့ပုဂ္ဂိုလ်တွေဖြင့်ကြောင်ရဘောပါဘုရားငါဒီကားတဲ့ရှင်ဒီလေးကဆွဲထုတ်လို့ရတဲ့နေ့ပါလားလို့အောင်လို့ကိုုံနဲ့နေလို့မောင်းနေပါဘုရားကိုုံနဲ့နေလိုက်ရတဲ့နေ့ပါဘုရားအင်းဒီလိုဒီသင်္ကေတမဆက်ကြည့်တဲ့ဇန်တဲ့ဥစ္စာတွေဟာဒီကမိကတော့သုံးနိုင်မယ်ဆိုလို့ရှိရင်ဖြင့်အင်းတခုခုဒီကြောင်နဲ့မဆက်ဘူးလို့ဒီမှာဘုန်းကြီးရဲ့ဒီကြောင့်လိုက်မယ်ဆိုလို့ရှိရင်ကိလေသာမူဝါဒ။အာကိလေသာမူဝါဒခန္ဓာမူပေါ့။ဒီရက်ဆွဲထုတ်မယ်ဆိုပြီးကာလကကာမမှာ၊ကေမှာ၊ငံပုပ္ပတောင်မှာ။ဘုရားရတယ်။ဟိုဆွဲထုတ်တဲ့ပုဂ္ဂိုလ်ရတာပေါ့။ဘုရားရတယ်။ဘုရားကမှမလို့ဘုရားရတယ်ဖြစ်တယ်။ဘုံနဲ့တူကြီးလိုက်ရတယ်ဖြစ်တယ်။အဲ့ဒါနောက်ကဘုရားပဲမြင်သူ့မှာဘလောက်ကိုမြင်နေတယ်ကိုယ်မူနေပါနဲ့ဗျာဘယ်လောက်ရတယ်နေကြမှာမှန်ပါဗျာမိတဲ့ဆက်တယ်ဒီမကလေးကမိလောင်တော့ကိုယ်မူမှန်ပါဗျာဒါကခင်ဗျားတို့ကအမေကိုမတတ်ဘူးမှန်ပါဗျာဘုမောပုံပန်းချင်တာဘုရားကိုယ်မူတယ်မိမှန်ပါဗျာဒီဆက်တဲ့ကျရဘယ်လောက်ကိုယ်မူရတယ်ကာမအဆောင်တက်လို့ဆောင်ဘယ်လောက်ကိုယ်မူရတယ်မိတဲ့လူမိတဲ့လူကတော့မှန်ဘူးဘုရားသစ္စာတွေကနေပြီးကြတာဆက်ဆုံးမှန်ပါဗျာဘဝနဘဝသမှုရရှိမှုရရရှိနေတာမှုရရဆိုတာကိလေသာ။အဲဒီကိလေသာမီးတွေလောင်နေသေးကနေဒီကူနေရာသုံးခုကိုဆွဲထုတ်ပြီးကိုွှေ့တာ၊ကိုွှေ့တာ၊မူးခုအောင်။ဆိုတော့ဒီဟာတွေကဘယ်မှာဘယ်လောက်ရတော့လို့မေးတယ်။ဘင်းအများတို့သိနေတဲ့ရတယ်။မှန်ပါဗျာ။ဘုံကားကလည်းရတယ်။မှန်ပါဗျာ။အဲဒါမင်းတို့ဒီကိုင်းဆိုင်နေကြတယ်။ဘယ်မှာပုပ္ပမလို့ရတယ်။ဒီလိုမေးရ။ကျင်းသိမှာဘလို့ရကာမမှာဘလို့ရဒီလိုမြင်မှာမဟုတ်ဘူးဘုရားကမြင်ရဒီတော်ဒီ
မင်းမိကောမဟုတ်ဘူး။မှန်ပါရဲ့။ဘုရားမှာလည်းဘုမလေးမရဘူး။ဘုမလေးမရမှာသွားသူ့ဘဝကံကားရဲ့ဇနတ်ပြည့်ပြောင်း။ကုန်းနာနာမိရဲ့ဆွဲသူကိုကျင်းရတာ။အာသမဗျာလေးဒီညာဒီလိုပြောရမှာ။ဘုပါ။ဘုပါ။ဒါကျန်ကောင်းဆောင်နေလို့ကျန်ကနာသဘောကမဆိုင်ဘူးလား။ဘုပါ။ဘုဆိုင်ကဲခန္ဓာကိုယ်မှာနာမည်လောင်သွားတယ်လေသူကျမ်းနေရတယ်ဘုပ္ပိုင်နေရပိုင်ပါဘူးဘုရားတာဟုတ်ကဲ့မဟုတ်တော့ဘူးကိုယ်လုံးမစားနိုင်တော့လေဒီဖြစ်ကြီးတယ်ဟာသူကသူကျမ်းနေတာဟာသွားဖြစ်ပြရသေးရဲ့ဘုရားနင်းဦးမင်းနာမည်သိနေနင်းဝေးမင်းမဆုံးမီခုနီးဒါတွေကနေဒီကလာလောင်သွားလို့ရှင်းလေတဲ့ဘုရားဘုရားဘုရားချင်းဘေမံလက်ကျင်ပါသည်။ကာမမှာဘလက်ကျင်တယ်။ဘုပ္ပမှာဘလက်ကျင်တယ်။တော်သေးတယ်။ဟုတ်တော်သေးတယ်။ဒီထဲဆွဲထုတ်ကြဘူးထုတ်တယ်။ဒါကလည်းဘူးမျိုးပြောလို့ကဘူး။မတော်ချုပ်မြင့်ဓာမျိုးမဟုတ်ဘူး။ဟုတ်ပါဘူး။မတော်ဓာမျိုးကမဟုတ်ဘူး။ဓာမျိုးမဟုတ်ဘူး။ညချမ်းသာအောင်ဓာမျိုးများလေးပထမတည့်ဖြစ်။ညချမ်းသာအောင်လုပ်ရဦး။ညချမ်းသာတာငဲ့တကယ်မှန်ကတကယ်မှန်တဲ့နာရှိကြီးနဲ့ဆောင်မခင်ဗျားတို့ကအရောက်ပြန်နိုင်လို့ရည်ရွယ်တင်ရတာရင်းတွင်ဖြစ်တယ်လို့မှတ်ပါဦးလေသူမှခင်ဗျားပြေးရတာဘုရားကိုလွားဘုရားကိုလွားတယ်ဘုံမင်းတော်နဲ့တည်းဆွဲထုတ်ခဲ့တဲ့ဥစ္စာကြီးဘုရားကိုလွားတယ်မင်းတို့ဖြတ်နေတာဘုကုံရဖြစ်ပါဘုရားဟုတ်ကဲ့မြေရဆွဲဆွဲစားလေရတဲ့ပစ္စည်းတို့ဒီဒီကောင်မင်းအောင်နေတဲ့ပစ္စည်းတွေအခုဆွဲထုတ်ထားလိုက်လို့ဒီမှာဘယ်လောက်ရလိုက်တယ်ကာမမှာဘယ်လောက်ရလိုက်တယ်သုဒ္ဓမုတ်တန်းကိုလေဟုတ်ပါဗျာအဲဘုရားမှာဘယ်လောက်ရလိုက်တယ်ဆိုတော့ဒီဟာကိုယနေ့စိတ်ကြောင်းပါဟုတ်ပါဗျာကျွန်တော်ကမြတ်တဲ့စကားလေဟုတ်ပါဗျာညမနာမြတ်တဲ့စကားလေမှန်ပါဗျာဒါကလည်းကိုကြားကုန်ကြားဘူးမကြားဘူးဘလောက်ကုန်နာမေနာမင်းဇာတကငါလဲဘလောက်ကုန်ဝါရီဘလောက်ကုန်ဝါရီဟုတ်ကဲ့ကြီးရဆွဲထုတ်လို့ရတယ်ကုန်သွားတယ်ပြောတယ်အယူနဲ့ဒီပါမဆွဲရဘူးလားအဲ့လောက်ကြာခင်ဗျားတို့မှာအသိဉာဏ်ကသိစိတ်ဟုံးနေပြီကလားနေလို့ရရောက်လာတာဥစ္စာနဲ့လို့ဒီမှာလို့ခံကောင်းတယ်လို့ပြောတာများပြောလိုက်ရနေပြီမှန်ပါကောင်းတာကဘုံနေဘောပါကြပါပါ။အင်းဒါဖြင့်ဒီနေ့မလုပ်တဲ့ဘွဲတော့မိလေးကဆွဲထုတ်အများရတဲ့ဘွဲဖြစ်။ဟုတ်ပါဘူး။ဒီနေ့ဘွဲ။ဒီနေ့ရေချောက်ဘွဲဒီကားလို့ဆိုလို့ရှိရင်သင်ပါဘွဲပါလိမ့်မယ်။အများရတဲ့ဘွဲ။ရှင်းရ။အဲ့ဒါအများရတဲ့ဘွဲဒီလေးချာချာသိတယ်မလား။ဩဥရဏကသိတတ်တယ်ခန္ဓာကိုယ်ကြီးနဲ့မူရမနာတတ်တယ်မြေရကိုပို့ဆောင်တတ်တဲ့ပစ္စည်းတစ်ခုနဲ့လဲလိုက်တာ။သတ္တမေလောင်နေတဲ့အနာကိုကြီး။သတ္တမေလောင်နေတဲ့ပစ္စည်းတွေနဲ့မြေလို့ရပို့ထားတဲ့ဘုရားတော်နဲ့နိဗ္ဗာန်နဲ့လဲလိုက်တဲ့ပစ္စည်း။မြေရပစ္စည်းလဲလို့မရဘူး။ဒီမြေရတဲ့ပစ္စည်းနဲ့လဲလို့ရမယ်။မြေကြီးကမြေရပစ္စည်းနဲ့ရှားနဲ့ရှားနဲ့ဝင်နေလဲမှန်းမလို့မလို့ဘူးလို့ပြောပြောမနာပါဘူး။မိရေနဲ့ရှင်နဲ့လည်းမနာလို့ပြီးတယ်။မနာပါဘူး။ဘူးမမလဲဘူးတဲ့။ဘုရားရှင်မိရေဆွဲထားတဲ့ပစ္စည်းဖြစ်နေတော့ကြောင့်နိဗ္ဗာန်နဲ့လဲရရ။ဟုတ်။ရှင်းဘုရားဟောကကိုယ်ပိုင်ဟုတ်။ဒါကကိုယ်ဝင်ဖြစ်တယ်ဆိုလဲရရ။ဘုရားကမင်းတို့ရတဲ့ဆက်နဲ့ခဏဖြစ်ပြီးတုတ်ချရောက်လာလို့ရှင်မင်းလိုက်မှာပဲ။မဖြစ်ဘူး။ဒီရဆိုတော့သရီးသာတိုင်းကဆိုတော့ရဆိုတော့သရီးသာတိုင်းကရစ်ချာ။အရာလေးနဲ့နာမသေးရကျဖြစ်စေနတ်ဘုရားကသေးအမှုအဆွဲဖြစ်စေလာလို့ရှိရင်အကုန်ပြေလို့နိုင်စေခြင်းကြောင့်လူသားတို့ကြောင့်သရီးသာတန်ကြီးကလည်းမှတ်ပါဘုရားကံတိသရီးသာတန်ကြီးကရှိကိုသူ့နိုင်ရာဘယ်လိုကြောင့်သူ့နိုင်ပါလိမ့်မလို့ဆိုတော့အိုးဆွဲရကောင်းတယ်ဒီမှာကိုကြီးရပါတယ်ဆွဲရဆွဲရကောင်းမင်းလည်းဒီပါတော့မှန်တယ်အဲ့ဒီကဆွဲထုတ်လို့ကောင်းတဲ့ပစ္စည်းနဲ့ကြတာပြန်ဟောတာကိုယ်ပိုင်ကျရှိဖြစ်လို့ဘုရားမြေကြီးမှာပြည့်ရကဘုရားနာတော့ဆွဲရမြင့်တဲ့ပစ္စည်းအဲ့ဒီဆွဲရမြင့်တဲ့ပစ္စည်းမဆွဲရနိုင်ပါနဲ့လေမှန်ပါဗျာ
ပေါ့လားမှန်ပါဗျာဆွေးရမြင်တဲ့ဇယတင်နဲ့မဆွေးရမြင်တဲ့နိဗ္ဗာန်ကြီးနဲ့လဲလဲလဲပါတယ်ဆိုတော့ဒုက္ခသစ္စာနဲ့ဆွေးရမြင်တဲ့ဆိုတော့ဒုက္ခသစ္စာဒုက္ခသစ္စာနဲ့ဒုက္ခသစ္စာလဲတဲ့နေ့ကိုရည်ရချတဲ့နေ့လို့မှတ်ပါမှန်ပါဗျာသစ္စာညာနဲ့ချတဲ့ရည်ရချနော်မှန်ပါဗျာဓမ္မတက္ကဏနဲ့ချတာမဟုတ်ဘူးဓမ္မတက္ကဏနဲ့ချတာသစ္စာဉာဏ်နဲ့ရည်သက်ချနေတယ်လို့မှတ်ပါ။အင်းဒီကဲကွင့်ဘုရားဓမ္မတွေမှာဒီကောင်ကိစ္စမှာအလုံးညာချက်ကြားချက်သိကြ။ဟောသူကငါကမလဲရတဲ့ပုဂ္ဂိုလ်တွေလည်းအပေါင်းဘုဒ္ဓံမှန်အဘုမတန်နဲ့ဒုက္ခသစ္စာနဲ့ဘုဒ္ဓံနဲ့ညောရသစ္စာလဲယူတဲ့ဥစ္စာ။ဆောင်းကတွန့်လာနေလို့ရှိရင်သစ္စာမရှိဘူး။ဒါကြမ်းပါ။ဟုတ်ပါ။ခင်ဗျားတို့ဆွဲထုတ်တဲ့ချက်ကမနောလင်းနေတဲ့ဆိုလို့ရှိရင်ခင်ဗျားတို့လည်းသိကုန်မယ်။သိမိပြီ။ဒါလည်းမထုတ်နိုင်ကြတော့။ဒါရင်းမိရတဲ့ငွေကြမ်းမခံတော့ဘူးဆိုပါလား။ဟုတ်ပါ။ဒီလိုဆိုလို့ရှိရင်ဆွဲရမိတဲ့တတိယသိကြတယ်။ဟုတ်ပါ။ငွေကမှရတဲ့ဆွဲရမိတဲ့တတိယနဲ့မဆွဲနိုင်တဲ့နိဗ္ဗာန်ကြီးနဲ့ယနေ့လဲလဲရင်းနေရရည်စချတဲ့နေ့။ဟုတ်ပါ။သဘောပါ။ဟုတ်ပါ။ဒါကြောင့်ဒီနေ့ဒီကားလို့ဆိုလို့ရှိရင်ဒီသံဃာခရီးတွေတင်းမှာဖြင့်ယနေ့ပါတယ်ညောင်းပါဘုရားသံဃာခရီးတွေဖြစ်လာတယ်ကြားပါပြီဘာမှမနာကြရပါဘူးအဲ့ဒီထဲကနေပြီးဒီကားလာအချူကြီးတာဖြစ်ခဲ့တယ်အပန်းဖြစ်ခဲ့ယနေ့တော့ပြန်ပါသူတင်ဘုရားဆွေးရတဲ့ရဲ့ကြီးနေနိဗ္ဗာန်တယ်ဘုရားမှရှိတဲ့ရဲ့နိဗ္ဗာန်တယ်ဘုရားဒေသနာမှာရှိတဲ့ဆရာကြီးနဲ့နိဗ္ဗာန်လေးမှာဓမ္မမှာရှိတဲ့ဆရာကြီးကိုရဆွေးရတဲ့ဒေဟံဒုက္ခသစ္စာကြီးနဲ့နိဗ္ဗာန်နဲ့ဒုက္ခသစ္စာနဲ့လဲမှာအဲ့ဒါလဲတဲ့နေ့လို့ခင်ဗျားမှတ်လိုက်ပါရှင်ရှင်းဒါနဲ့ခရီးကြီးနဲ့မရဘူးတဲ့ရှင်းလို့ပြရမယ်ထင်လိုက်ဘယ်ဟုတ်သူကဒုက္ခသစ္စာနဲ့ဒုက္ခသစ္စာလဲဆိုတော့ဓမ္မတက္ကတမကျကမ္မရတာကြရဲဒုက္ခသစ္စာနဲ့ဒုက္ခသစ္စာလဲတယ်နိဒီနေ့မှဉာဏ်ပါတယ်နိဒုက္ခသစ္စာနဲ့ဒုက္ခသစ္စာလဲတယ်ဒါနဲ့ရည်သက်ချတယ်သူကမ်းတယ်ဆိုတဲ့ဥစ္စာဒီသစ္စာဒုက္ခသစ္စာနဲ့အညံ့သစ္စာနဲ့အမျက်ဆုံးသစ္စာနဲ့လဲတာကိုဒါအလူပေးတယ်နိခေါ်တာဟုတ်ပါဘူးဘောပါရဲ့ဟုတ်ပါဘူးအမှန်တရားကြီးနေတယ်နော်အော်ငါကိုရင်းကကြောက်မပန်းရဘူးဆရာကြီးများကညွန်ပေးလိုက်တယ်ငါသံမြတ်လို့ဆိုဒုက္ခနဲ့ဒုက္ခအရလဲတဲ့ပုဂ္ဂိုလ်တွေတို့ပါဝင်ဖြစ်မှန်ပါညံပါတယ်ညံပါတယ်ဒါလမ်းမြတ်ကောင်းလမ်းမြတ်မကောင်းရင်တော့မပါဘူးလမ်းမြတ်မကောင်းလို့ရှိရင်ဈာန်ချလဲနေတာမှန်ပါလဲတယ်မလဲဘူးအမှန်ကြောက်ချက်ကောင်းပါဘူးမင်းကြောက်ချက်ကောင်းပါလားခိုင်းရခြင်းဒီနေ့လူပဲတယ်နေလားဒုက္ခနဲ့ဒုက္ခလဲတယ်နေလားဒုက္ခနဲ့ဒုက္ခလဲတယ်ဆိုတဲ့ကွာဒုက္ခလည်းသူကြည့်ပြောကြံသစ္စာညာမှန်ပါဘူးမြင်ရတာလည်းသူကြည့်ပြောကြံသစ္စာညာသစ္စာညာနဲ့ယနေ့ဒီကားလို့ဆိုလို့ရှိရင်သူချက်ချင်းချတယ်နေမှန်ပါဘူးဘောပါကြမှန်ပါဘူးသစ္စာညာနဲ့သစ္စာညာနဲ့သူချက်ချတယ်နေသစ္စာညာနဲ့အပါထုတယ်နေမှန်ပါဗျာ။ဒါကြောင့်ဒုက္ခနဲ့ဒုက္ခသူလဲလဲပြီးလိုက်တာ။မှန်ပါဗျာ။ဒီ။အမြဲတမ်းကနေတဲ့ဘက်မှာပြင်းဒီနေ့ဉာဏ်ချက်ဆုံးကိုဒီနေ့လဲတတ်တယ်။မှန်ပါဗျာ။ဒါတိုင်းမှာပြင်းအမြဲခေးတယ်ဆိုပြီးဒုက္ခဒုက္ခချင်းတော့လျှောက်လဲ။မှန်ပါဗျာ။ရှင်းညာ။မှန်ပါဗျာ။ဒုက္ခပြင်းဒုက္ခနဲ့ဘာနဲ့လဲပါ။ဒုက္ခပဲ။ဟောဒုက္ခသစ္စာနဲ့ဒုက္ခသစ္စာ။သမုဒယသစ္စာနဲ့မှမြေရသစ္စာနဲ့လည်းလဲနေတယ်။မြေရှိချိရဘူးမြေရဘူးမြေရဖြစ်။ဒါ။ဒါကယုတ်တာဖြစ်မပူရတဲ့နေရာကိုရှားပါတော့မယ်ဆိုပြီးကြလာ။ဒီကျေကြီးတုံးကိုဆောက်လိုက်တဲ့တွေ့တဲ့။အပူကနဲ့အေးကလဲတဲ့နေ။သမုဒယသစ္စာနဲ့မြေရသစ္စာလဲတယ်။သိဖို့တမ်း။သိဖို့တမ်း။ဘာလို့လဲလဲမလဲ။မြေရတဲ့နေရာမှာလည်းပြန်လိုက်တယ်အပူနဲ့အေးအပါထုတ်ပြီးလဲတယ်နိ။မှန်ပါဗျာ။အပူနဲ့အေးအပါထုတ်ပြီးလဲတယ်။အပါထုတ်ပြီးလဲတယ်နိဆိုတာကတော့မသိကြဘူး။သိကြဘူး။ဒါဟာ
今天是给你送过来的哈，我的是平分，你看他一直欠着，我的是平分的，就那么年，那么多年，我这多年了，提供没有，提供没有。他要我来了，跟他聊，为啥嘛？办公室。如果在这生活里头，谁的让俺来？好了，这三个客户都来在他的，俺都没有心情的。这三个是来的，这三个客户，这三个做法都啊，不这三个，也这三个，这样这三个，想法这啥？那那个我那晚年都报给这个了，看不那一两个，现在那成了两个，所以来一人那个，就别人那个，行，今年也不一定能过上，都压的呢，啊，跟他嘛，为了不气的是为钱钱，是那下午弄读书，那风吹吹他弄读书，我这边的别说他弄读书。我们这个这个把这个了这个不能忘了我们不能忘了哎呀我这个哎呀我这个了哎呀我这个了那就接触了出来了那就把那把来了行不能哎呀来了你怎么样呀你来了来了你来了这算的苦白门地里来了你这啥了你这啥了你这啥了哎呀，这三年呢，来人没事了，是别人没，你们都讲那个是别人的，好了，过年呢是新干了，这三年苦苦为啥别人的？行，把别人的，这三年苦为啥这个心情？那从哪里来的也是的，从哪里来的也是的，没。不得上来的时候呢来个这不够啊这是这苦的自由不得能吃的。那苦苦就比。那边这苦的不得上个什么也是。也是上个你要来的。为啥个没感觉你那那来的。那那来的是不得。哦大家这里家的是不是今天晚上年底下的那时候。那那不得把你来的。行了。这空不得把你你要不得把你来的。你讲过了。在那说讲完了怎么然后呢我说讲的是安慰什么。第二个。不过出门的只要在做什么。不过在这时候其他东西嘛拿什么。那不过在这时候呢其实这时候这时候嘛我按了这时候那不过这时候这时候呢杨超的这里。不结婚也给点了一点对。给点了一点对。哦哎呢不来就对。哎呀不管怎么样的。哎呀。哦大片都是不一样的这些个。我不要的那个你呢来吧他们这些个了接受了。大片不管怎么样的这算你要要的你。你妈都这样了你说的。为什么你呢家家一家的这个家的我这算你要要的你是了我的房子几天你。妈妈你看他们杀鸡的。妈妈好呀。妈妈。阿龙的干嘛的他们讲究的干嘛的他们没有我们的人那块干嘛的。是不是他们看我们家屋子。有的人在屋子在想什么。现在看看他也就开始想。这不给他就开始想。这不有的。有的人就开始想。别的开始想那块。不看这事呢来吧东西是不是来了有压力压吧有意思了我俩他们两年去的不过我这三年去的不过我来了不用不过我们来了不错的片哦也那里那年出来不下来谢谢的不能压行吗谢谢的不能压这些人呢你们别发病。那不给他阿叔来了现在现在两个压力。我们不管呢。赶紧打电话。如果人来了阿巴叔给你了。大家好。
ကားကိုနှလုံးပြောတယ်ရတယ်ဘုရားကိုင်းတဲ့ခင်ဗျားတို့ဝိပန္နတာကပြောတယ်အဲ့ဒါကိုယနေ့ရှင်းပြလိုက်ပါရတယ်ဘုရားတို့ကလည်းအဲ့ဒါကိုလည်းပြန်ပြလိုက်ပါပြီဆိုလိုတာနော်ဒီတော့ကိုယ်ညာဖြတ်လာတယ်မဖြတ်လာတယ်ဆိုတော့ရှေးခါကဘယ်တော့မှမဖြတ်ဘူးအခုတော့အဘူသစ္စာနဲ့အေသစ္စာသိကြည်ကြလားဒီနေ့လဲလဲဖြစ်ပြီဆိုတဲ့ဥစ္စာကိုခင်ဗျားတို့သိပါဒီနေ့ဒီကားလဲဆိုလို့ချင်းအခုနဲ့အေကိုလည်းဖုံးအောင်လုပ်ပြီးပြည့်တဲ့ပုဂ္ဂိုလ်ကြီးမှာဒါတော့ပါပြီကလည်းသွားတော့ကြောင်းနဲ့အန္တဝိတုရှင်ဖြစ်မှလည်းလွတ်သွားတယ်။ကလျာဏဝိတုရှင်ဖြစ်နေသူလား။မှန်ပါဗျာ။ကလျာဏဝိတုရှင်နဲ့ဆရာသရမန်သူဒီပဲ။အဲ့ဒီလိုသူရဲ့လူဖြစ်နေသွားကြောင်းနဲ့ဟောဒီမင်းနဲ့သူရဲ့ကံနဲ့သူရဲ့သူကြောင့်ဟုတ်တော့မှန်ပါဗျာ။ရင်းမိသစ္စာဉာဏ်ကပါကံကဥသိနိုင်နေရမသိနိုင်တော့ဘူးလေအဘူရေကိုကံကပြီးတယ်အဘူရေကိုမြင်ဆင်းတယ်ဆင်းတယ်ဆင်းတာဘယ်လိုမှမသိမြင်တာမှသိတယ်ဆိုရင်ဒီနေ့ဒီကားလို့ဆိုချင်းကံစီမံရတော့မရောက်တော့ပါဘူးခွန်းဉာဏ်စီမံရနိဗ္ဗာန်ကရောက်တော့မယ်လေတစ်ချက်ချက်သမဲရှင်နေဒီဘွားဘာကြောင့်လဲဆိုတော့အလုံးမူတည်းပြီးသစ္စာလဲရပါဘူးရှင်းအင်္ဂတံဖုဒ္ဒံတယ်ဆိုတာချင်းဒီနေ့ပေါ်ပါပြီအဲဒါချင်းဒီလိုဒီကားအဲဘုံညာကူလဲငကူကမှားယူမှားနေတယ်ဥစ္စာအရာကိုတွေ့ရမှာဥစ္စာအကုန်တွေ့ထားခြင်းကြောင့်တပည့်ရယ်အမှားကိုလည်းအမှန်သိတဲ့သစ္စာဉာဏ်ရပါတယ်အင်းနဲ့အကူလည်းခွဲရတော့ကြောင့်သစ္စာဉာဏ်ရပါတယ်အင်းနဲ့ချမ်းသာလည်းခွဲရတော့ကြောင့်အဲ့ဒီသစ္စာဉာဏ်နဲ့သစ္စာသိပြီဒီကလာတပည့်ရယ်ဒီဣဇာဇံကြီးကိုသရီတဇံကြီးကဖြစ်နေအရာလေးနဲ့နာမှာကြွလာတဲ့ပုဂ္ဂိုလ်တွေကြည့်ကြရင်သူကြောင့်ပါ၏ဆိုပြီးကလာသစ္စာမြင်ပြီးသူတော်ကြောင့်ဝိဝတ္တအစ်စ်ကိုမြင်မှာပါဘုရားဘေးဖြစ်တယ်နော်ဘုရားအဲဒါဖြင့်ဒီသက်ဖို့ခိုင်းတော့ဒါလို့သိပြီးတော့ဗန္ဒေရှင်ပြန်မြန်ကျွန်ုပ်တို့ဒီမြန်တည်းတော်ဒီတော်မှတို့ဒီရာဂရီရာဂသရှိကုန်သောဧကဓာတ်တည်းသရဝသောမိတို့ဖြင့်ပြိပလီတံငုံကဲနှင်းတဲ့သိစေနေထသောဒီလိုပါပဲဗျာလောကမိသောတာမိငောမိတွေကအကုန်လုံးနေပါအဲ့ဒီမိလောင်တတ်တဲ့ခန္ဓာချင်းနဲ့မိသိမ့်နိုင်နိဗ္ဗာန်နဲ့ရရှင်လုံးလို့မိလောင်တာကြီးမြင်မှုကြီးဖြစ်ပြီးဖြစ်ပါရဲ့မိသိမ့်ရဖြစ်တဲ့နိဗ္ဗာန်ကိုလည်းရလို့၍ဒီကံငါရှိတယ်ဗျဘုရားငါရှိတယ်ဗျကံငါရှိတယ်ဗျတို့ကိုမင်းငင်းရရောက်လို့သောသံဃာရှင်းပြပြီးဖြစ်ပါတယ်မျိုးကိုလည်းယွန်ခြင်းမင်းရောက်သတိမိဆောင်နေတာကိုလည်းယွန်ခြင်းမင်းရောက်သတိမိဆောင်နေတဲ့ခန္ဓာကိုယ်ကြီးကိုလည်းယွန်ခြင်းမင်းရောက်မလို့ခြင်းချင်းချင်းရှင်းပြီးဖြစ်ပါတယ်မင်းငင်းရကိုသာကုသလေသံဃာဆိုတဲ့အဲဒါကုသသံဃာအဖြစ်ရရလို့ရောက်လို့သောကြောင့်ဒီကြရဆုံးတယ်သရီတာသံဃိကဖြစ်နေဆရာသမားရှိမှာနိုင်နိဗ္ဗာန်အရောက်ဉာဏ်ဉာဏ်ပြီးကြလာသူရမ်းပါ၏ကြောင်းလိုက်ပါအန္တေသမေယံယနုတ္တိရာဂရိယာဂသရှိကုနောဧကတတကိစရဘသောမိတို့ဖြင့်အတိပုရိတံလွန်ကဲနှင်းတဲ့သိစေနေထသောသံဃာရဗေယံရှားယဟပမာရှားရပိုက်တဖြစ်ဖြစ်ဖြစ်နေတဲ့သံဃာပိကုအော်ဒီတော့မင်းတို့ကတို့ပဲကလာတော့မယ်ရှင်ရှင်ပြိတ္တိကလာပြိတ္တိကနေပဲသွားပါလေ။အိုရသွားအိုရပဲသွားနာရသွားနာရပဲသွားသေရသွားသေရပဲသွားတယ်ဆိုပြိတ္တိပြန်ဥတိုက်ပြိတ္တိပြန်ဥတိုက်တော့ဒီလားနဲ့ပြန်ချက်ဒီလားနဲ့လာတယ်ဒီလားနဲ့ပြန်ချက်အဲဆုံးရတစ်ခုလုံးမှာရှင်ဘယ်လိုနဲ့နေခဲ့ကြတယ်လို့မေးတယ်ကဒီလားနဲ့လာဒီလားပြန်ချက်ဝေရှိတဲ့နေရာထသွားပြန်တော့ဝေရှိတဲ့နေရာပြန်ရောက်ပါဘူး။ဝေရှိတဲ့နေရာထသွားပြန်။ဝေရှိတဲ့နေရာရောက်။နာရှိတဲ့နေရာထပြီးသွားပြန်။နာရှိတဲ့နေရာရောက်။ဟောတယ်ချင်းကြီးရဲ့လို့ဒီရဲ့တော့ဒုက္ခလေးချက်သက်နဲ့နေတဲ့ခန္ဓာကိုယ်ကြီးကဒုက္ခတွေသိနေတော့ညာနေဒီဒုက္ခစိတ်ကြီးကိုဖြတ်လို့တော့ညာမဲ့ညာ
ဒီကလာနိဗ္ဗာန်ချမ်းသာတခုလာလို့ရှိလို့ဖြစ်ရေရေအတွင်းကိုအားဒီမိရေကဆွဲထုတ်ပြီးရတဲ့ဒီချင်းနဲ့ရင်းနှီးကြည့်ကြလာနိဗ္ဗာန်ချမ်းသာဒီလဲလဲတဲ့ကိစ္စဒီသက်ချာကိုလုပ်ပါလေ
Yeah.